မြန်မာနဲ့ English ရဲ့အတန်ထွက်နိုင်ရှင်းမှုလေးတစ်ခုပေးချင်လို့ပါမြန်မာရဲ့တနဲ့ English ရဲ့တအတန်ကွဲပြားမှုပေါ့လေဒီလိုပါမြန်မာရဲ့တအတန်ကျတော့ရိုးရိုးလေးတလို့ပဲရွတ်တယ်ဒါပေမဲ့ English တွေကအဲ့တကိုရွတ်တဲ့အခါမှာနည်းနည်းလေးစာမျိုးပေါ့နော်လီမုတ်တန်ပါတယ်အဲ့ဒီဟာလေးကကွဲပြားမှုရှိတယ်ဒီဥစ္စာကအတန်ထွက်မားတာမဟုတ်ဘူးlike တလို့ရွတ်တာကမားတာတော့မဟုတ်အတန်ထွက်မပီနေရလေးတစ်ခုပေါ့နော်ပြီးတော့နည်းနည်းလေ့ကျင့်ရတာလွယ်တယ်ဗျာအဲ့တော့ဒီဗီဒီယိုတစ်ခုတည်းနဲ့တစ်ခါတည်းလေ့ကျင့်ပြီးတော့တရဲ့အတန်ကိုမှန်ကန်စွာရက်လိုက်ကြရင်ကောင်းမလားပေါ့ပြန်ပြောမယ်ဆိုရင်တဒါမြန်မာလို့ English လို့အဲ့တရွတ်တဲ့အခါမှာလေသတိထားကြည့်ဒီအပေါ်သွားရဲ့အနောက်ကိုရှားတော့ကန်တာဟုတ်တအဲ့မျိုးရေးလိုက်တာတ right သူအဲ့မျိုးပြောလိုက်ကြတယ် but English ကတလို့ရွတ်တဲ့အခါကျတော့လေမုတ်ပါတယ်အထူးဖြင့်ဆိုလေအဲ့ဒီရှာဖြားကနေလေမုတ်လိုက်တာတို့ကဒီလိုမျိုးလေးလေနော်ဒါအပေါ်သွားဗျာဒါရှာပေါ့ so တလို့ရွတ်လိုက်တဲ့အခါသွားထိလိုက်တယ်ပြီးလေကမြန်မာလိုရွတ်တဲ့အခါတော့လေဘီဒီကနေပဲထုတ်ပလိုက်တယ် but English ကသွားထိလိုက်ပြီးတဲ့နောက်မှာမထိလို့တီးခင်အနေထားလေးမှဒီအရှိဂျားတွေကနေလေကိုထုတ်တာ like နဲ့ရှာကိုက်ပလိုက်လို့တော့ရတယ် you can practice like that all right for example think like think ချေချေမဟုတ် like think လို့ပြောလိုက်တာ ਨੇ တန်းတော့ think မမိုက်တော့ငါတော့ think you see think လေမဟုတ်တယ် right think အဲ့လိုရပါတယ် or thing that's my thing thing အဲ့လိုတော့မယ် thing thing ချေချေမရတော့ that's my thing I have an important thing to say မပြီးတော့ I have an important thing to say မှတ်လား thing လေမဟုတ်တယ်ပါ thing think thank you like thank you လို့ပဲပြောမယ် thank you thank you thank လို့ကောင်းတာလေအပေါ်သွားဒီလိုတန်းတန်းလေးရှက်လေနော်ကငယ်ပုံစံရှာအဲ့အပေါ်သွားမှာသွားထောက်ထားလိုက်ရှာရဲ့ထိပ်ဖြားလေးဒီပေါ့နော် R ရဖို့ပုံစံလေးပြီးရင်ရှာဖြားလေးကိုပဲအနာလေးကနေပဲလေထုတ်လိုက်မသိရင်မွေလိုဖြစ်လာပြီပေါ့ thank you you see thank you ဒီနားလေးကနေဒီထိပ်ကနေရှာထိပ်ကနေလေထုတ်လိုက်ရအပေါ်သွားရဲ့ပတ်ဝန်းကျင်ကိုအကုန်လုံးပေါ့နော်အပေါ်သွားကိုရှာနဲ့သွားကန်ထားလိုက် like R ရတော့မဲ့ပုံစံမျိုးပြီးမှအရှက်ရှာနေပဲလေအရှက်ကနေထောက်လိုက် thank you ဒါလေ့ကျင့်လို့ကောင်းတဲ့နီလာဟုတ်တယ်နှမျိုးအစွမ်းနာလို့အပေါ်သွားနာလေးကန်ပြီးတော့ဖြစ် or ကိုက်ပြီးတော့ဖြစ် thank you ချစ်တယ် thank you လို့ပြောရရှယ် but သူကနည်းနည်းအပူလို့တို့လို့ဖြစ်သွားတာအဲ့ဒါ thank you လို့ပြောရမှာလေ like think about it ရှားထိုးထိုးပြတယ်နာ so think about it you see think about it သူကတကယ်တမ်းအဲ့ဒီ English ရဲ့ third တန်လေးရလေဆွမ်းနာလို့မြန်မာလိုတပုံစံလုံးဝအပြစ်ကန်ပြီးတော့မှလေမမုတ်တဲ့အတန်မျိုးမဟုတ်ဘဲနဲ့အရှိကနေထိလူထိခင်လေးမှာလေကိုအရှိကနေမုတ်လိုက်တာရှာနဲ့သွားအပေါ်သွားရဲ့အရှိကနေမုတ်ထုတ်လိုက်တာမျိုးဆိုတော့လေသူက S တန်ဖတ်တော်နည်းနည်းရ thank you think about it thinking အဲ့လိုမျိုးလေး thinking လို့ရွတ်တာတော့ရှိသေးတယ် thinking နဲ့နှစ်ခု꿰ဖို့လိုတယ် all right thinking တချို့တွေပြောတဲ့အခါမှာအဲ့စတန်နဲ့တတန်နဲ့ကခက်ဆန်ဆန်လေးရွတ်တာဖြစ်တဲ့အတွက်နားလည်မှုလွယ်တတ်တယ်ဒါလေးလည်းသတိထားစရာပေါ့Thank you. Think about it. Thick. A thick book. You see, thick. Thick thick book. Thick book. Or thumb. Lamali, no? Thumb. Or thief. Thief mahoda. Thief. Li moment. Thief. Or thought. I thought about it. You see, I thought about it. Thought. တခါလေးလိုက်လိမ့်ချင်မှာနော်ဒီတိုင်းပဲမကြည့်သေးဘူးနော် think thought I thought about it အနည်းဆုံးတော့လေမုတ်ပလိုက် think ဆိုရင်တော့ think အဲ့လိုလေဆိုလေမုတ်တန်အောင်ပါဖို့လိုတယ် thought about it I thought about it ကင်မရာလက်စုပ်ကုန်ပြီပေါ့ I thought about it thousands thorough မရတော့thorough လေမုတ်ပလိုက် thorough you see it should look closely at my mouth တော်လေးထိထားright အဲ့နာကနေပဲလေကိုစမုတ်ထုတ်နေရ thorough နည်းနည်းဘာကင်မရာတွေဖုန်းတွေဆိုရင်ဆိုပလေးစီချရေစုခံပြီးရေစုမခံအပေါ်ကနေ plastic လေးအုပ်ပြီးတော့မှလေ့ကျင့်ပါနော် sorry thorough or therapy မရတော့therapy you see therapy ရှာအလေးဒီနားနေမဟုတ်နေအပေါ်ကနေ
therapy or thumbnail စသဖြင့်ပြန်ပြောမယ်တာတဲ့မြန်မာမှာရှိတယ်အထူးသဖြင့်လေ English မှာ English အတန်ထွက်တွေလေ့ကျင့်တဲ့အခါပေါ့နော်မြန်မာမှာမရှိတဲ့အတန်တွေထက်လေမြန်မာမှာရှိပြီးသားအတန်တွေကကိုပို့ပြီးတော့ဒုက္ခပေးလို့ရှိရသလား။ဟုတ်ဆိုမြန်မာမှာရှိပြီးသားဒီအတန်ခက်ဆန်ဆန်ဒါပေမဲ့အတိအကျမတူနေဒါပေမဲ့ကိုကမြန်မာအတန်လို့ပဲ top light မိတာတွေရှိတယ်။အဲ့ဒါလေးတွေကသတိထားပြီးရှောင်ဖို့လိုတယ်။သူဖြင့်မြန်မာမှာရှိပြီးသားအတန်တွေအဲ့ဒီမှာဟောဒီစအတန်ပါတယ်။တာမဟုတ်စဟုတ်တယ်။ရအောင်လေ့ကျင့်ပေး okay ဒီဗီဒီယိုတစ်ပုဒ်နဲ့လုံလောက်မှုရှိအောင်သွားလို့ရတယ် and နောက်ထပ်လေဒီလိုပဲရွရနည်းနည်းခက်တဲ့နောက်တစ်လုံးက thr နဲ့လာတာရှိတယ် like 3တို့ through thrift ဒါတွေကရွရဖို့ခက်တယ်နောက်ဗီဒီယိုကြရင်လေ့ကျင့်မယ်လောလောဆယ်အရင်ဆုံးစကိုအရင်ပြီးအောင်လေ့ကျင့်ထားပေးဟုတ်ပြီနော်